ပြည်တွင်းမတည်ငြိမ်မှုနှင့်အာဖဂန်နစ္စတန်နိုင်ငံမှာပိန်ဆိုင်ပြုံးမှုကြာဆင်းခြင်းတွေကြောင့်မြန်မာနိုင်ငံအနေနဲ့ကမ္ဘာပိန်ဆိုင်ပြုံးမှုအများဆုံးနိုင်ငံဖြစ်လာတယ်လို့ဒီဇင်ဘာလ12ရက်နေ့ကထုတ်ပြန်တဲ့ကုလသမဂ္ဂအစီရင်ခံတာတစ်ခုမှဖော်ပြထားပါတယ် 2022年末，缅甸人们南岸一片片被闹白，缅甸人们南岸一路木叶西瓜叶麦地金木瑞皮包开进啊，缅甸人们民族股本赛表的前年片是给的路来说白的，阿库卡缅甸人们瑞哈本赛表木干的因为困难上岸，该农业压力呢来路破表他白的，本月表面人口哈，一公里克朗古，美国人多啦，东亚阿赞阿多啦，西尼的路低呀白的，赛表伊里亚哈内来三十家该农业的拉开比，里当地亚哈嘎嘎的。 လေးသောင်းခွနတောင်ဟာကာတီတူးလာတယ်လို့ဆိုပါတယ်။ဒါကြောင့်ဖိန်းတွှစ်မှုဟာ2000တခုနှစ်နောက်ပိုင်းအများဆုံးပမာဏကိုရောက်ရှိလာနိုင်တယ်လို့လည်းယူအန်အိုတီစီကဖော်ပြထားပါတယ်။2022ခုနှစ်မှာနိုင်ငံရေးအပြောင်းအလဲဖြစ်ခဲ့ပြီးနောက်ပိုင်းစီးပွားရေးလုံခြုံရေးနဲ့အုပ်ချုပ်ရေးမတည်မငြိမ်ဖြစ်တာတွေကနေခေါင်းနဲ့ဒေတာတွေမှာရှိတဲ့လေသမားတွေဟာဝင်ငွေရအောင်ပိန်ဆိုင်တာတွေဆက်လက်လုပ်ကို